ပထမတန်းပထဝီဝင်ဘာသာရပ်ရဲ့အခန်းနှစ်လူမှုရေးပထဝီဝင်ကိုလေ့လာသင်ကြားသွားမှာဖြစ်ပါတယ်။ အခုဒီချက်တို့တွေကနော်သင်ငန်းစာကွဲအသက်လေးတစ်ခုဖြစ်တဲ့မြန်မာနိုင်ငံတွင်းမွန်ဂလိုက်အုပ်စုအနွယ်ဝင်တွေဝင်ရောက်လာပုံကိုလေ့လာသင်ကြားမှာဖြစ်တဲ့အဲ့ဒါလေးကသားတို့သမီးတို့စာဖတ်စာအုပ်မှာစာမျက်နှာ 73 မှာရှိရယ်နော်ဆိုတော့အဲ့ဒီမှာသင်ငန်းစာမိတ်ဆက်အနေနဲ့ဘာပြောထားလဲဆိုတော့မြန်မာနိုင်ငံတွင်းသူတဲ့မွန်ဂလိုက်အနွယ်ဝင်သုံးစုဝင်ရောက်လာပါတယ်တဲ့ဆိုတော့အဲ့တော့သားတို့သမီးတို့အနေနဲ့မမားကြနဲ့နော်ဘာဖြစ်လို့လဲဆိုတော့ခုနက တင်ငန်းစာကွဲမှာဒီချက်တို့တင်လာတာကကမ္ဘာပေါ်မှာရှိတဲ့လူမျိုးစုကြီး၃စုဟုတ်ပြီနော်အခုကထပ်ပြီးတော့ထပ်ပြီးခွဲတယ်ဘာကိုခွဲတာလဲမွန်ဂလိုက်အနွယ်ဝင်မှာမှာထပ်ပြီးနောက်ထပ်၃စုထပ်ပြီးခွဲတယ်ဟုတ်ပြီအဲ့တော့အဲ့ဒီ၃စုကဘာတွေလဲဆိုတာကိုကြည့်ရအောင်နံပါတ်၁ကမွန်ခမာနံပါတ်၂ကတိဘက်မြန်မာနောက်နံပါတ်၃ကထိုင်းတရုတ်ဆိုပြီးတော့ဖြစ်တယ်နော်ဆိုတော့ဒီနံပါတ်တ
lên này nó ở môn khăm má này ở môn số ra rồi bà mà hồ hồ bà lưu khó lên chứ chứ vui vui bà mẹ dì hà gù mà lưu ra hốc đêm là môn số ra đi xe rồi ấy đại nè bì nè xe lê gù mà môn số ra bì nè đất khu nè nè đi xì đế số ra hồ tà lô thầm yếu thì bì ra chết đế hốc bì nó ở tí bèm nhà mà số ra gà bà lê số lưu xin tí bèm số ra bà lê ở tí xa gà lông lê ô lê tà lô thầm yếu yên đi bù bì ra chết lê mê số ra ô tí chèm nhau lên nè nó ở tí bèm số ra gà bà lô hàm yếu lê phê mà xì đá lê tí bèm số ra gà bè á nì là lê số lưu xin tí bèm số ra gà nó tí chè rô yê tí Northern side of the Himalayas, so that part of the middle, no, Himalaya down there, no, the Myao Phya Bai, no, any marshy yet, any marshy yet, time be data, no, so to have a map of the solution, do you get the region of China, do you be my year? Our marshy yet, data to coup, no, so any hago, your up to day, deep at Suraga, no, so deep at Myanmar, deep at Navido, Santa Lara, Myanmari, not a cougar, tie the yodaro, out of the middle of the year, tie Suraga, let the cherry any gen I am today, deo Suraga, let the cherry any gen I am today, so our Mongla and Noema, those who takwere, the cougar, Monkama, Namanega, deep at Myanmar, Namadonga tie the yo. So, and where we may, Mula Asani and Yoshia Tizari, but tell we will need talk web yard to a town, through your delayed tones and a through your pata sagari, through your Yonji Gogwe Muri, through your aloga in the alley, Quata Dwabare, Guevia Dwabare, Subido, if you're tired. So, that out the mule lacuna, no detention, your time is up to it. Shall lare, no piana mini tang lare, Lumiozuri, Bono. လူမျိုးစုတွေရဲ့အနေထားဒီလူမျိုးစုတွေနေထိုင်တဲ့သူတို့ပြည်နယ်နေထိုင်တဲ့ပထဝီဝင်အနေထားတွေပေါ်မှာမူတည်ပြီးတော့သူတို့ရဲ့ဓလေ့ထုံးစံတွေကွဲပြမယ်ဟုတ်ပြန်တော့ဘာသာစကားပြောတဲ့စကားတွေကွဲပြမယ်ခုနတိချက်ပြောခဲ့သလိုပဲဟုတ်တယ်မလားဒီချက်တော့ဒီမြန်မာနိုင်ငံကြီးတဲ့မှာတိုင်းနယ်ပြည်နယ်14ခုမှာဘာဖြစ်လဲတချို့လူမျိုးတွေမြန်မာစကားပြောရင်မဲ့တချို့လူမျိုးတွေရာဘာဖြစ်လဲသူတို့
solution, negative in a marketing cigar, pure recording cigar, the cherubama cigar name to, or can you so like a through ye, can you cigar she, or alumi bada cigari, quebiare, pina kama, go away on timuri, ale, quebiaware, pata de ya, but no, pata. Yes, I go away on timuri, ale, quebia tangare, the churi bapim led the churi, but the cholumuria, boda bata, go away made the cholumuria, Christian bata, go away made the cholumuria, no, napiari go. ယုံကြည်ကိုယ်ပွဲမဲ့ပြီးတဲ့အခါမှာသူတို့ရဲ့နေထိုင်သူတို့ရဲ့လောက်ကိုင်းတဲ့အလောက်ကိုင်းနေစီးဝါးရေးလောက်ကိုင်းမှုတွေကလည်းကွဲပြားခြားနာမယ်ဆိုတာကိုเนาะပြောပြထားခြင်းဖြစ်တယ်။ကဲအခုမုန်းခမားတဲ့เนาะအဲ့တော့မုန်းခမားဆိုတာဘာလဲဆိုတော့အစောဆုံးမုန်းခမားဆိုတာဒီချဲရုတ်နိုင်ငံတွင်းကိုမြန်မာနိုင်ငံနဲ့ပထမဆုံးစောဆုံးဝင်ရောက်လာတဲ့အနွယ်ဝင်ဖြစ်တယ်။ เนาะအဲ့တော့မွန်ခမာရီကဘာလိုမျိုးတွေဖြစ်မလဲတရားအောင်မွန်ခမာဆိုတာကမွန်ဝပလောင်အဲ့တော့ကွန်းစာကွန်းပေလေးထဲမှာတအန်းဆိုပြီးရေးထားတယ်เนาะအဲ့ဒီတိုင်းရင်းသားတွေကဘယ်နယ်ဝင်ရနေစဉ်သက်လာတာလဲဆိုရင်မွန်ခမာအနယ်ဝင်ရနေစဉ်သက်လာတာအဲ့တော့ဒီချက်ထပ်ပြောမယ်เนาะမွန်ဝပလောင်တအန်းတိုင်းရင်းသားတွေကဒီမွန်ခမာအနယ်ဝင်ရနေစဉ်သက်လာတဲ့တိုင်းရင်းသားတွေဖြစ်တယ်။
အဲ့တော့တိဘက်မြန်မာအဲ့တော့တိဘက်မြန်မာအနွယ်ဝင်တွေကပါရီလဲဆိုတာကိုဒီချက်လို့လေ့လာကြမယ်เนาะမွန်ခမာနောက်မှာဝင်ရောက်လာတဲ့အနွယ်ဝင်ဖြစ်တယ်တိဘက်မြန်မာဆိုတာကเนาะအဲ့တော့တိဘက်မြန်မာတွေမှာပါရီပါလဲဆိုလို့ရှိရင်ဗမာတနုတောင်ယိုရခိုင်အင်းသာတဝဲယောကချင်ချင်နာဂါ เนาะအဲ့ဒီလူမျိုးအဲ့ဒီတိုင်းရင်းသားတွေကတိဘက်မြန်မာအနွယ်ဝင်ကနေဆင်းသက်လာတဲ့တိုင်းရင်းသားတွေဖြစ်တယ်။ကဲနောက်ဆုံးအနွယ်ဝင်တစ်ခုဖြစ်တဲ့ထိုင်းတရုတ်ဆိုတော့ဒီထိုင်းတရုတ်အနွယ်ဝင်တွေကနောက်ဆုံးမှတချို့မြန်မာနိုင်ငံတွေကိုဝင်ရောက်လာတဲ့အနွယ်ဝင်တွေဖြစ်တယ်သူတို့ရဲ့ဒီရှမ်ပအုတ်ကရင်ကယားနဲ့ကယန်းတိုင်းရင်းသားတွေကဒီထိုင်းတရုတ်အနွယ်ဝင်ကနေဆင်းသက
ခု teacher တို့က ဒီ သင်ခန်းစာ ကွဲ လေးရဲ့ အနှစ် အဓိက ကြားတဲ့ အချက် ကလေးတွေကို teacher တို့ လေ့ကျင့်ခန်း မေးခွန်း လေးတွေ မလုပ်ခင် ထပ်ပြီးတော့ နော် နှွေးကြရအောင် အဲ့တော့ အဓိက အချက် တွေက ဘာတွေလဲ ဆိုလို့ရှိရင် မွန်ဂလိုက် လူမျိုး အုပ်စုကြီးက မြန်မာ နိုင်ငံ အတွင်းကို ဝင်ရောက် လာတယ် အဲ့ဒီ မွန်ဂလိုက် လူမျိုး အုပ်စုကြီးမှာ နောက်ထပ် အုပ်စု 3 စု ထပ်ပြီး ခွဲတယ် No, Ero also those who ye also those who got barile, Monkama, not Kua, Tibet Yama, not Kua, Tai deo. Ero Monkama Sura, the Chero Yaman and Eo Patama, Sozo, Mayo Lare, and where we need pity. Ero Monkamaya, Alma, Badiana Lumuriga, Monkamaya, and where we need Pilas Rago, the Chero, no, Lila Tabi pity. Now the Kuga, Tibet Yama, Ero Tibet Yamaga. ဒီချေရိုးရဲ့မြန်မာနိုင်ငံနဲ့ကိုပထမဒုတိယအနေနဲ့ဝင်ရောက်လာတဲ့အနွယ်ဝင်နေဖြစ်တယ်အဲ့တော့ဒီဘက်မြန်မာအောက်မှာဘာတိုင်းသားလူမျိုးတွေကဒီဘက်မြန်မာအနွယ်အုပ်စုကနေစင်တလာလဲဆိုတာကိုလည်းဒီချေရိုးလေ့လာထားပြီးဖြစ်တယ်နောက်ဆုံးဖြစ်တဲ့ထိုင်းတရုတ်ကเนาะဒီချေရိုးမြန်မာနိုင်ငံနဲ့ကိုနောက်ဆုံးမှဝင်လာတဲ့အနွယ်ဝင်နေဖြစ်တယ်ဒီထိုင်းတရုတ်အောက်မှာရှိတဲ့ဒီဘယ
အခုဒီသင်္ကန်းစာကွက်လေးရဲ့လေ့ကျင့်ခန်းမေးခွန်းလေးတွေကိုကြည့်ရအောင်အားလုံးပေါင်းလေ့ကျင့်ခန်းမေးခွန်းလေးတွေလေးခုရှိရနော်အဲ့တော့မေးခွန်းနံပါတ်1ကဘာကြီးပြောထားလဲဘာမိထားလဲဆိုတော့မြန်မာနိုင်ငံအတွင်းသို့မြေတီမွန်ဂလိုက်အနယ်ဝင်များစတင်ဝင်ရောက်လာသည်နည်းတဲ့နော်ဆိုတော့ဒါတို့တမီတို့ဖြေနိုင်မယ်လိမ့်မယ်ဖြေနိုင်လိမ့်မယ်လို့ဒီချက်မျှော်လင့်နေနော်ဘာဖြစ်လို့လဲဆိုတော့
အဲ့တော့နံပါတ်နောက်မေဂွန်းနံပါတ်3ကတိဘက်မြန်မာအနယ်ဝင်အနယ်ဝင်တွေမှာပါဝင်တဲ့တိုင်းရင်းသားတွေကိုလည်းဖော်ပြပါတယ်။နောက်နံပါတ်4ကထိုင်းတေးရုပ်အနယ်ဝင်တွေပါဝင်သောတိုင်းရင်းသားများကိုဖော်ပြပါတယ်။ဆိုတော့တအားတို့သမီးတို့မှတ်မိတယ်ဒီတိုင်းသားအုပ်စုတွေရဲ့နံပါတ်4တွေကိုနောက်မေဂွန်း4တွေရဲ့အောက်မှာအဆင့်တရအောင်တအားတို့သမီးတို့ရေးဖြည့်ပေးကြပါနော်။